que no pensionaré, te hago ya que le digo a mi hijo. Y entonces, no tiene patuare. Si no hay que ir ya a la, ya la patuare la idea. Te digo que hay que ir ya a la opción de yo, y no voy a ir a la. En el tono de semana, pila mingale, toma de la gana, pedo ni un mi vima. Es para ayudar a Luis y a los toyes, y tú no hay que ver que comió a la mujer. Bueno, pero no puedo pagar la cama, te digo a mi mamá, ¿no? Para que aún le dure, te quiero que yo go. O de seda, ni bien seda, o de no ganan ya lo gané, sabes, no para lo muy bueno le duro, tienes que ver, toma de agua no hay, te tienes que ganar muy bueno, aquí no me acuerdo, toma de agua vale, pero tú ni lo puedes beber para lo le duro, qué cosa, a ti no me me quiero ya no, toma de agua no hay, no muy bueno, te tienes que muy ganar muy bueno le puedes beber para lo le duro, toma de agua vale, qué cosa. Tijen dulu ni biar dah mereka tijen ada lor, tijen. Tapi saya cenderung dulu pipi ni nak biar lah. Tama jen lah bapio le, bapio. Tapi cenderung terdah lah. Tapi tu bapio ni apa? Tukar masa ini mana bapa masih? Cenderung pilihan melu lebih pipi dah cenderung teri tak milih. Kalau mau beri cenderung terkaya, tama jauh sembilan tahun ni tijen mah, kayu jaya, nak suka jaya. Kau yang buat ini siapa dia? Ini anai selalu usul jemu juga, cina itu tinggi padu. Ia sering lomba untuk tinggi padu. Fakih tamat dia bukan tinggi padu, perusahaan apa dia? Tadi nama ni pun pamia macam juga. Yang lain tu om ini ini yang macam macam ni macam perusahaan. Perusahaan ada pun ada tu juga. Tamat dia usaha ni tu segi perusahaan panjang biru. Tamadia itu tinggi dan sesi, sangat sesi ngapai kerusi ini yang naik diwasi. Tamadia itu jauh tinggi dan sesi dan apa yang dekewe, ada daripun, pialas yang pisi pun kerusi masak. Lepas itu kerusi ini lewat itu anda mula faham. Yesus ini Yesus nama yang sangat baik. Amin. Amin. Kalau jenaruk ini tu, jenaruk tamadia jadi ini lah jadi sesi yang. Rajin aku, aku lenganya nampak sedai, maaf, jom jaga sedai juga. Nampak sedai maaf, alu lo, jom jaga barai. Alu lo lepas kita maaf, siapa kini alu pide? No, kalau siapa kini alu, ye jitu leh tu, jono sahre ni dia pide. Jika balu kau iya, bayar siapa kini balu panjina le, alu lo, si lo panjina, ni apa alu lo ni panjina le, alu lo ni panjina le, loga iya maaf, cua cua mui mui lepas jila. Lepas ni nanti balu air lepas tu, lulu air. Eh, lulu air itu sih mawe di logam masin biar me. Di logam mau piala kini panjang nanti logam ini masin biar me. Sin biar tu piala kini mawe boleh mawe piala kini ni umur dia sin biar me. Eh, di kamera tu orang bau piala boleh le, bau ati biar boleh le. Sejauh orang bau ati biar boleh le, sejauh orang bau ati biar boleh le. Lulu aku ti nai mawe di jauh sejauh orang ati biar me. Jadi me bade bade, lulu aku masih pun nanti. เปล่าลูกเราก็ตั้งแต่เราเด็กๆจูบอยู่แม่อยากพี่เจ้าซูบิสิทธิ์เท่าไหร่ขันอยู่บุลูกเรามาชิมาตอนนี้ตั้งแต่เราเด็กๆตุ้ดบ้านก็จูบชีวิตเราทุกอย่างพี่นายเมื่อเราขันอยู่บุลูกเราเนี่ยเป็นอะไรจีโน่ทราบพี่เบลเลยเนาะจีโน่เครียดเนี่ยเป็นลูกเรื่อยเลยมาเดี๋ยวมูดูยันตีปีโตตุยันต้องมูดูยันตีเสียชีโตตุทอกปันจะโตตุอีลูกเราโจ้ทราบพี่กูนี่เจ้าบุลูกอยู่โตตุที่ลูกเราพี่บอกพี่อะไรกันลูกเราชี แล้วมันมีแบบว่าเนาะจีโน่เราเป็นลูกเลี้ยงแบบคนเจ็บไหมกางยิ้มเองล่ะซีเซียยิ้มเอ็มยี่ดูพี่บุพเพอะไรกันลูกเราชีวิตแล้วไอ้ลูกพี่บุยันด้วยจีโน่ลุงเอเดะไปไหนไปตัวเนาะเสียมเปียมันมีอะไรชีวิตลูกแล้วพี่อะไรกันลูกเป็นวิ่งจริงวะจีโน่เราดีลูกคนเราเกาหลีเองล่ะพิเศษบุยันจีโน่เราอยู่เฉยๆจีโน่เราพิเศษล่ะเอาคนนั้นดูเลยยังไงเกาหลีขนาดตัวยังไงสุดาพี่จีโน่เราพิเศษกูล่ะ ชาวเองกางยิ้มปีว่าสิรู้สึกอะไรกับเปล่าเลยเด็ดดูมีมุกเลยเนี่ยกางยิ้มเองล่ะแต่เกี่ยวกับเรื่องยูปีเนี่ยคนนั้นแบบพี่คนนั้นเนี่ยตัวคนนั้นด้วยยินแต่ชิ้นยาตัวไหนมั้งล่ะแต่ยามุจิสุเนี่ยบอกว่าตัวนี้ไล่ชิ้นยาไปเจอยามุเนี่ยพี่ว่าตัวสิชิ้นเดียวอันนี้เราไม่ชอบเลยตัวคนนั้นด้วยว่าแต่แกอาบยาชีวิตเราเสียชอบแล้วไหนบุ
피스이지는라. 뚱냥 어떻게 군이지나. 맞아 나라 리다 피스이지네. 니야 피하는 게 룰라 비데. 아 군이지. 아라리 룰라 뭐 피하는 게 룰로 뛰마베. 다음에 룰라 마베. 저렇게 룰치나 피치나 라며 보고 피치는 더 맞아 나라는 룰로 뛰유 보세. 이미 세고 뜻표비 나야 미. 세는 거 변신 나야 미. 뜻 변신. 오늘 정말 이제는 영마. ကျန်တဲ့ဂရိပေးပါဂရိတီတော်ဘုရားပြတော်ကျွန်တော်တို့အားလုံးယုံတယ်ဒီလိုဖြစ်လာနိုင်မယ်လို့လည်းသမာကျန်တာဂရိပေးပြီးတာဖြစ်တယ်ယေရှုခရစ်နဲ့ရှိတယ်ဘယ်လိုကောင်းခြင်းမင်္ဂလာခံစားပြီးအဲ့လိုပို့ကိုပြပါဘာလို့လဲတရားတော်ကိုတရားတော်နိုင်မွေးလျော်ပြီးတရားတော်နိုင်နေညမပြစင်းအောင်မေတော်သူသည်မင်္ဂလာရှိတယ်ဒီမိခြေနဲ့မှာဒီကိုတည်တတ်တယ်ဘုရားမညွတ်နာဘူးမျက်နှာမှာစိုက်တော်တစ်ပင်နဲ့
ไอ้ดิกรีတော့ခံစားရဖို့လေအခွင့်အရေးရှိသူများဖြစ်တယ်။ကျွန်တော်တို့ကိုယ်နဲ့ဆန္ဒရှိရလား။အဲ့ဒါကိုစားရမယ်။ဆင်းလို့တက်ပြူကြီးမျိုးစားရမယ်။အဲ့တော့လည်းလည်းကျွန်တော်ပြောရတော့အဲ့လိုပဲဆန္ဒရှိဘာလို့ပြောလို့လဲ။ကိုယ်ကိုယ်နဲ့အစီမပြတ်ဝမ်းမြောက်ခြင်းရှိနေမှာသူတစ်ပါးကိုညီတတ်ခြင်းနဲ့ဝမ်းမြောက်ခြင်းအတွက်ပေးနိုင်မှာ။အဲ့တော့ဝမ်းမြောက်ခြင်းကြောင့်ပြောတဲ့အခါမှာတချို့တွေတပတ်လုံးလာကိုစားရရဝမ်းမြောက်မြောက်နိုင်တာမျိုးလဲကြုံရလိမ့်မယ်။ကြုံရတတ်တယ်ကျွန်တော်ကိုယ်နဲ့အဲ့လိုပဲဖြစ်တတ်တယ်။ကိုဝမ်းမြောက်နေဘာသတိရဖို့လိုလာလဲစေမပြတ်ဝမ်းမြောက်ခြင်းရှိကြလို့မချမလဲစူတော်ခန္ဓာပြကြလို့အထံတော်၌စုံလင်သောဝမ်းမြောက်ခြင်းရှိပါ යි ကိုဝမ်းမြောက်နေပတ်ဝန်းကျင်မှာဒီလိုဖြစ်နေတယ်ပတ်ဝန်းကျင်မှာမတရားတဲ့သူတွေတွေ့နေရတယ်စင်းရဲတဲ့သူတွေတွေ့နေရတယ်မလမ်းမလျှောက်နေတဲ့သူတွေတွေ့အများကြီးတွေ့နေရတယ်မကနော်ဒီတက်တက်လုံးနေဝါသာဒါလည်းပြောတာဟုတ်ကိုပတ်ဝန်းကျင်ဒီကုလုံးကြည့်လိုက်ရင်ဘာမှအသီးသီးနေတာမလို့ရောရှင်းပြောရင်ချောက်ကပ်ပြီးတော့စုပ်ပြတ်နေတယ်ပတ်ဝန်းကျင်ကအဲ့ပတ်ဝန်းကျင်ကိုကရောက်တော့ပြောနိုင်မှာအဲ့လိုနေတာပါအဲ့လိုနေရမှာပြောဖို့ဆိုတာမဖြစ်နိုင်ဘူး။အဲ့လိုလူကဘာသာမပြောနိုင်ဘူး။ခုနမြင်တာမြင်ကနေပြီးတော့ဒီကနော်ရေတောင်းပြရလာတဲ့အခါမှာဒီပတ်ဝန်းကျင်မှာဘယ်လောက်ပဲပူနေပူနေရေတောင်းပြကကောင်းကောင်းရတဲ့အချိန်မှာ तू မညှို့နှိုင်းတော့ဘူး။ဒါကဘုရားသခင်ရဲ့ဘုရားသခင်ရဲ့အဆက်အသွယ်ရှိနေတဲ့အခါမှာပတ်ဝန်းကျင်မှာဒုက္ခအမျိုးမျိုးနဲ့တွေ့နေတဲ့ပတ်ဝန်းကျင်တွေပဲရောက်နေပါစေ။ဝမ်းမြောက်ခြင်းကအဲ့လိုရဲ့အတွင်းမှာဆီစဉ်နေတယ်။အဲ့တော့ပတ်ဝန်းကျင်မှာကူညီနိုင်သူဖြစ်ဖို့ဟောက်ပါတော့ဒီနော်ဝမ်းမြောက်ခြင်းရလို့အဲ့ဒါဘာလို့ကြာဒီလိုပတ်ဝန်းကျင်မဝမ်းမြောက်နိုင်တဲ့အကြောင်းအရာနေ့စဉ်ဆက်ကြုံပါပဲမပြောနိုင်ဘူးဒီကိစ္စရဲ့ဘယ်လိုပြောမှလဲဆရာရလားဒီလိုကိစ္စမှာဘယ်လိုသွားပြီးနေရမှာလဲအဲ့အချိန်မှာတတိယပါအထံတော်၌စုံလင်သောဝမ်းမြောက်ခြင်းအကိုဘာလို့နေလဲကိုဝမ်းမြောက်ခြင်းအထံတော်၌ဘုရားသခင်ရှိမှာတော့ကိုကရှိပြီဒါပေမဲ့ဘုရားသခင်ရဲ့ရှိခြင်းကိုကမျက်မှောက်ပြုဖို့လိုတယ်ကိုအသိမှတ်ပြုပြီးတော့ကိုတော်ဆုမတောင်းခံပါအဲ့ဝမ်းမြောက်ခြင်းတောင်းလဲသလားမတောင်းလဲသလားကိုယ်နဲ့ညီဆက်ပါတရမစိတ်စင်းရတာကြုံတာစိတ်မပြတ်နိုင်အဲ့ဒီမှာတတိယပါထန်တော်နဲ့ဆုံနေတော့ဝမ်းမြောက်ခြင်းရှိတယ်အဲ့ဒီထန်တော်ရောက်တော့အဲ့ဝမ်းမြောက်ခြင်းရမှာလားလဲရပါအဲ့တော့ကျွန်တော်အဲ့ဒါနဲ့ဘုရားသခင်လှည့်ပန်းပြည့်ပြီးကြားလို့ပြောတာညီစမ်းကြည့်ပါဘယ်လိုလဲကျွန်တော်ဒီကနေ့ပြောလို့လည်းဘယ်သူမှဘာမှခံစားရမှာမဟုတ်ဘူးတတတယ်မှာဒီကနေ့ဒီဘက်တော့ပါပဲပြည့်နောက်ကျလာတဲ့သက်လုံးပါလေဝမ်းနေစရာအကြောင်းလေးပေါ်လာမယ်စိတ်ပြည့်စရာအကြောင်းလေးပေါ်လာမယ်စိတ်တကျစရာအကြောင်းလေးပေါ်လာမယ်ကိုယ်ရတာမတည်ရပါထင်လို့လဲဆိုတော့တချို့တာဝန်မရောက်နိုင်ဘူးဝမ်းမြောက်ခြင်းကိုရောမှရှိတယ်ကိုရောနဲ့ချင်းယူကိုရောရှင်ပါတခြားလူတွေအတွက်အကူအညီဖြစ်ဖို့ကျွန်တော်ကိုယ်တိုင်ကဒီလိုမျိုးဝမ်းနေနေရမှာတော့မဖြစ်သေးဘူးကျွန်တော်ဝမ်းနေခြင်းနဲ့ကျွန်တော်ခွန်အားနဲ့ပြည့်ခြင်းနဲ့အချိန်တန်တဲ့အသီးမိမိသီးတို့ဒီအရွယ်မညှို့နှိုင်းတော့ပင်ဖြစ်ခြင်းနဲ့ကိုယ်တော်တရားနိုင်မွေးလျော်နိုင်ဖို့ကျွန်တော်ဆက်သွင်းတယ်ဗျာတရားတော်နေ့ညမစင်အောင်မင်းနဲ့ဗျာဒီမှတ်ဉာဏ်ပေးပါစင်ကျင်နိုင်မှုပြုပါပရိုရှင်ထံမှာတောင်းခံပါမယ်ကျွန်တော်တို့ပဝန်းကျင်မှာနေလာကြကဲတို့ပဝန်းကျင်ဟလာဒီတမချမ်းသာတချမ်းမပြောပြောလဲတို့ယုံကြည်သူဘယ်လိုသုံးလားလဲဆိုတော့ဘုရားသားသမီးတို့စัจ java လာ၌နေလကျေနက်ခတ်ကဲ့သို့ထိုလူမျိုးထဲ၌ထွန်းလင်းကြ၏အဲကောင်းစွာကြည့်လိုက်ရင်ဒါကနေဒါလာဆိုတာသိတယ်လို့တဲ့ဒီလူတွေကြည့်လိုက်တယ်ဒါဘုရားသားသမီးဆိုတာဒီလူတွေကထွန်းလင်းနေတယ်ပဲဒါကျွန်တော်တို့ဆန္ဒအရင်ရှိစေချင်ပါတယ်ကျွန်တော်အရောက်စီကြောင့်ဒါပဲအခုချိန်မှာကျွန်တော်အနေနဲ့တော့တိုက်တွန်းတာပေါ့နော်ဆန္ဒရှိစေချင်ဒီလိုလူမှဖြစ်ချင်တယ်မဖြစ်ချင်တယ်ဘောငါကဘလောက်ပဲငငယ်ကြီးကြီးဘာပညာပဲတက်တယ်ဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲစင်ရင်စင်ဘာလို့ပဲလုပ်နေရလုပ်နေရဒ
다음에 ကိုယ်တော်အလိုရောရှိတော်သူငါဖြစ်ချင်တယ်ဒီလိုမျိုးတရားမှုနဲ့သတိပေးနိုင်တော်သူထောက်ပံ့နိုင်တော်သူကုနီနဲ့တော်သူဖြစ်ချင်တယ်ဆိုတော့စာနာနဲ့စာရအောင်စာပြီးတော့မချမ်းမလဲဆုတောင်းပန်းနာပြုကိုယ်တော်အစီအမံဆက်သွယ်ပြုနေမယ်ဆိုရင်ကျွန်တော်တို့အစီအမံရှိနေပါတယ်နော်အဲ့တော့ဒီနေ့အတွက်ဆက်ပြီးသွားရအောင် ဆုတောင်းပန်းနာပြုခြင်းအကြောင်းနဲ့ပတ်သက်ပြီးကျွန်တော်စဉ်းစားလုံးထဲမှာလည်းရှိနေတယ်အဲ့တော့ဒီတစ်ပတ်ကျွန်တော်လုံခဲ့တဲ့ပတ်ကဥပမာလေးအနေနဲ့ပဲပြောသွားခဲ့တဲ့အကြောင်းအရာကိုသွားပြီးကျွန်တော်လည်းဒီပတ်မှာလည်းစဉ်းစားနေပြီးတယ်စဉ်းစားပြီးတရားလူတွေလည်းပြန်ကြည့်ဖို့ဖြစ်တယ်အဲ့ဒါကတော့လူကာ၁၈မှာပါတဲ့အကြောင်းအရာဖြစ်တယ်ကျွန်တော်ဖတ်ပြခြင်းနဲ့လူတို့သည်အားမရော့ပ
မြို့တစ်မြို့၌ဘုရားသခင်ကိုမကြောက်ရွံ့လူကိုအားမနာတတ်သောတရားသူကြီးတယောက်ရှိ၏တွင်နော်ရှင်လူကာကုရင်ကျမ်းခန်းကြီး၁၈စာမျက်နှာ၁၇မှာရှိရယ်ပထမတရားကိုနုနုကြကြနဲ့ခံယူကြရအောင်ရှင်လူကာကုရင်ကျမ်းခန်းကြီး၁၈အငယ်တရား စာမျက်နှာ၁၇မှာရှိရယ်ခန်းကြီး၁၈လူတို့သည်အားမလျော့ဘဲကြိုးစားရေးဆူတောင်းရမည်အကြောင်းကိုဥပမာစကားအပြင်မိန့်တော်မူတယ်ဒီဥပမာလာတော့မယ်ဒီဥပမာကဘာအတွက်ပေးတဲ့ဥပမာလဲဆိုတော့လူတို့သည်အားမလျော့ဘဲကြိုးစားရေးဆူတောင်းရမည်အကြောင်းအားမလျော့ဘဲနဲ့ကြိုးစားပြီးဆူတောင်းရမယ်အကြောင်းအဲ့ကျွန်တော်လွန်ခဲ့တဲ့ဘက်ကပြောတာမချမ်းမလန့်ဆူတောင်းပတ္တနာပြုတ်ခြင်းဆိုတာအားမလျော့တဲ့ဆူတောင်းခြ
ဖျားသခင်ကိုမကြောက်ရွံ့လူကိုအားမနာတတ်တော့တရားသူကြီးတယောက်ရှိတယ်။တရားသူကြီးတယောက်ရှိတယ်။ဒါပေမဲ့တရားသူကြီးကပါလေဘယ်လိုတရားသူကြီးလဲ။ဖျားသခင်ကိုမကြောက်ရွံ့ဘူး။လူကိုလည်းအားမနာတတ်ဘူး။အဲ့တော့သူပြောချင်တဲ့လုပ်ဘုပ်ကိုပဲလား။ဖျားလည်းမကြောက်ဘူး။လူလည်းအားမနာတတ်ဘူး။အထွန်းထွန်းလေးနေသောမုံဆုံးမတယောက်သည် တရားသူကြီးထံသွားရွေ့ကျမရံဘက်ကိုလက်စားချေလိုက်အောင်အပြည့်အလျောက်ဒန်းစီရင်မဟုတောင်းပန်တော်လဲမုံဆုံးမတယောက်ရှိတယ်မုံဆုံးမဆိုသူမအားကိုမဲနေတဲ့ဒေတာတော့ရှိတယ်ပတ်စံမပေးနိုင်ဘူးငါတရားသူကြီးဆိုပတ်စံပေးနေတော့လက်ထိုးတော့တပြည့်ပြည့်ပါလားအဲ့မပေးနိုင်ဘူးတဲ့ဘာလာတောင်းဆိုတာလဲကျမရံဘက်ကိုလက်စားချေလိုက်အောင်အပြည့်အလျောက်ဒန်းစီရင်မဟုတောင်းပန်ငါကျွန်တော်တွေ့ရအမှုကကြီးကြီးမားမားကျွ
လက်စားချေတော့ပြည့်လျောက်တန်းစီပဲလာတောင်းမယ်လေဒါပေမဲ့တရားသူတရားမစီရင်ပဲကြာမြင့်စွာနေထိုးနောက်မှာတရားသူကြီးကငါဒီဖျားသခင်ကိုမကြောက်ရွံ့လူကိုအာမနာတတ်တော်သူဖြစ်တော်လေဤမုံဆုံးမသည်ငါကိုနောက်ရှက်တော်ကြောင့်သူဘယ်နိုင်တရားစီရင်ပြီအဲ့လိုအကျဉ်းညင်သွားတယ်ကျွန်မရံပတ်မှာလက်စားချေဖို့ရံမှုစီရင်ပေးပါမစီရင်ဘူးနောက်တရားသက်သွားတယ်ကျွန်မရံပတ်ကိုလက်စားချေလောက်စီပဲကြာတော့တရားသူရံကလူလဲအာမနာတတ်ပါဟုတ်လားဒီမှာသူထားလို့တယ်ဘာလို့လောက်လာလဲဆိုတော့သူဒုက္ခရောက်မှာဆိုခဏခဏလာပြောတယ်စိတ်နာကြီးလို့အဲ့ဒါလည်းဘာလို့ပြလိုက်လဲဆိုတော့အဲ့ဒီမိုးစောမဘက်မှာတရားစီရင်ပြလိုက်တယ်ဒီစလန်ပြောမယ်ဆိုရင်တော့လောကတွေကဖောက်ပြန်တဲ့ဇလန်တပုံပဲနော်ဟုတ်တယ်လေတရားသူကြီးကလည်းဘုရားလည်းမကြောက်ဘူးလူလည်းအမှန်တော့နောက်ဘက်မှာရောရေးလာတယ်မတရားသူတဲ့ငယ6မှာမတရားသောထိုတရားသူကြီးအကြံကိုမှတ်ကြတော့အဲ့တရားသူကြီးကိုဘယ်လိုတခေရွှတ်ဘယ်လိုခေါ်လဲမတရားသောတရားသူကြီးတရားသူကြီးတော့မရောတရားသူကြီးမဟုတ်မတရားသောတရားသူကြီးဟဲ့လားဒါမျိုးလူတွေရှိတယ်ဟဲ့လားတရားမရှိသောတရားဟောစရာမတရားသောတရားသူကြီးကျွန်တော်လောကထဲမှာဒီလိုပြည့်နေတယ်မအဲ့တော့လုံးဝဖောက်ပြန်ရေးဇလန်တစ်ခုရဲ့မှာတော့ပါတယ်လောကနဲ့အမှုကလည်းရှင်ပတ်နိုင်တရားစီရင်ပေးပါလို့ပြောတာဒါပေမဲ့စီမလဲဒါကားတဲ့ဥပမာပဲတဲ့မင်းတို့အားမချုပ်ပဲအဲ့တော့တကယ်ရှိဒီနေ့မှာဘာကိုပြောနေတာလဲနောက်ဆုံးလောကတဲကမမှန်ဖောက်ပြန်ချို့ယွင်းနေခြင်းထဲမှာတောင်မှထာဝရဆိုင်တမတရားရှိတယ်ဒီအဖြစ်ပြက်ကဖောက်ပြန်နေတဲ့ဖြစ်ပြက်ပဲအဲဖောက်ပြန်နေတဲ့ဖြစ်ပြက်တွေမှာတော့မဖုံးနိုင်မဖိနိုင်ဘုရားသခင်တရားကိုကျွေးကြော်နေရတယ်တတိထားမိလားဒီဖြစ်ကမဟုတ်ဘူးဒါမဟုတ်ဘူးဒီထဲမှာအမှုဒီဘုရားသခင်တမတရားတွေကိုကျွေးကြော်နေပါလေ
อ้าไม่ชอบแล้วตั้วยิงอภิญาล่ะเว้ยเยชูก็เลยပြောเลยดิพระทิกินยวยกောက်တော့หมดตัวตรุดิญาณนี่ไม่เป็ดอ๋อเฮ้ยเว้ยตองชอบเลยพระทิกินนี่ตรุบะเนี่ยเตย่าไม่สิยเว้ยหนีတော့หมูมีล้อเด้อ่าจรเราก็ปรมาติสอผ่นเนี่ยจรเราก็ฮะดิปုံเมียดิสไลน์อ่ะห้องกูไม่เข้าล่ะย่อเว้ยดิสไลน์อ่ะไม่ก้าวเนี่ยสไลน์แล้วก้าวเนี่ยสไลน์แล้วเปล่าจะเอาเตย่าไม่ได้สไลน์แล้วไม่เข้ากูดิป่าเนี่ยปกโกเนี่ยดิเมนตาเม
ထာဝရဆိုင်ရာဟုတ်ဘုရားသခင်ရဲ့တရားတော်တွေ့နေရတယ်ဘုရားတရားတော်ကိုတွေ့နေရတယ်ကျွန်တော်တို့ဒီကနေ့ဒီတမန်ကျမ်းစာပြန်နားလည်နေတာတကူကကျွန်တော်တို့သာဝိညာဉ်တော်နဲ့အဆက်အသွယ်ရသောသူများဖြစ်မယ်ဆိုရင်ကျွန်တော်ဘယ်နေရာမှာဒီဘုရားသခင်တမန်တရားတော်ကျွန်တော်တို့တွေ့နေဘုရားသခင်ရဲ့တမန်တရားကိုမဟုတ်တဲ့အရာတော့မရှိဘူးအဲ့တော့ပြောတာပါရောပင်ကလည်းဘုရားသခင်ဘုန်းကြီးဆောင်လုပ်ရတယ်ဘာလို့လဲသူတားမြင်ခြင်းရပြီကျွန်တော်တို့ဒီကနေ့ဘုရားသခင်ကအခုတော့မဆောင်မနေလို့သူမပြောတချို့ကနားမထောင်ပဲဆောင်တဲ့အခါမှာစီရင်ခံရတယ်အဲနားထောင်ရင်းဆောင်ရတော့ကောင်းကြီးမင်္ဂလာရှိတယ်အဲမဲ့လူတိုင်းစီရနေပြီဘုရားသခင်နှုတ်ဖက်တော်တန်တော်ထွက်နေတယ်အဲဟာလူအဖြစ်ပြက်တယ်ရနေဘုရားသခင်ကတန်နှုတ်ဖက်တော်တန်ရှိတယ်တော့ဘာဖြစ်သင့်လဲကျွန်တော်တို့ယေရှုခရစ်တော်လက်ခံယုံကြည်ခြင်းအပြင်ဝင်ကျွန်တော်ရှိလာတဲ့အခါမှာဒီတော့ကျွန်တော်မြင်နေပါတယ်ဟုတ်ပြီအဲ့တော့ဒီညမှာတချို့တွေကတော့ဘယ်လိုမျိုးစဉ်းစားလာလဲသလားဟောဖျားသခင်ကိုလေငါတို့ဒီလိုမျိုးစတဲ့လို့ဖျားသခင်နာညီးပြီးငါတို့ပြေးမှာပဲလားဖျားသခင်မခံနိုင်ရင်မရှိတော့လို့ပြေးမှာပဲလို့ယေရှုပြောနေရလို့တချို့ခံယူမိနိုင်ရသူရှိတယ်တတိယပါဒါကဥပမာဖြစ်တယ်ဒီညမှာအတိတ်ကသခင်ရှိပြောသလားဟိုဖျားသခင်ကမတရားသောတရားသူကြီးလည်းမဟုတ်ဖျားသခင်ကတရားမြတ်တော်ဖျားဖြစ်တယ်ပြီးရင်ဒီရွေးတော်တော်မှုတို့ဒီကျွန်တော်တို့ကအော်ဟင်းရမယ့်အရာကလည်းကျွန်တော်တို့ကလည်းဒီမိုးဆုံမလို့ရံမဲ့ကတရားစီရင်ခံရတဲ့တပ်ပုံမနဲ့ကျွန်တော်တို့ကသူ့ရဲ့သားသမီးတွေဖြစ်တယ်။တောက်ကဘာလို့ကျွန်တော်ပြောနေလဲဆိုတော့တချို့ကဒီစက်ကိုဖတ်ပြီးတဲ့ကံမှာစူတောင်းခြင်းကိုဘာလို့ပုံစံလောက်လာလဲဆိုပညာတရားလို့ကြည့်နေတာ။ဟာ?ညနာစူတောင်းရင်အဖြေရမယ်။ကြာကြာစူတောင်းရင်အဖြေရမယ်။တနည်းအားဖြင့်တို့ဘယ်ပုံမှာယုံကြည်ခြင်းဝင်လာလဲဆိုတော့ဘုရားသခင်ပုံမှာယုံကြည်ခြင်းမရှိတော့ဘူး။မိမိရဲ့အချင်းကြာကြာဆူတောင်းခြင်းပုံမှာယုံကြည်ရှိလာတယ်လို့များတယ်။အားကြောင့်တို့ရဲ့ဘာလို့လဲဆိုတော့အစာရှောင်ဆန္ဒပြရတယ်။အစာရှောင်ဆူတောင်းတယ်။အဲ့တော့တို့ကဘာလို့လဲဆရာအခုအတွက်ခဏခဏတောင်းတာမကောင်းဘူးလား။ကောင်းလို့လည်းပြောတယ်ဒါပေမဲ့ကျွန်တော်တင်ရမှာယေရှုတော်အကြောင်းနဲ့ရှင်းပြပြောချင်တာလား။ကျွန်တော်တို့တို့လုပ်ရတဲ့လုပ်ရပုံစံတူတတ်ပါတယ်။တို့ကဘာလဲဆိုတော့ဒီဆူတောင်းအကြိုင်ဆူတောင်းခြင်းအမြဲဘုရားသခင်ကိုယ့်ကိုချစ်လာအောင်ဆိုပြီးလုပ်ချင်တာ။နာကြတာဆူတောင်းတော့ဖျားသိငါ့ကိုချစ်လာမှာပဲအဲ့ဒါကပြည့်ညက်တရားဖြစ်တယ်ကျွန်တော်တို့ပြည့်ညက်တရားမှာတတ်ရှင်အောင်ဘုရားဒီနေ့ကျွန်တော်တို့ဖျားသိချစ်လာဒီနေ့ဒီနေ့လည်းကျွန်တော်ဒီနေ့ဖြောင်းမှတ်ပြီးပြီလားဆက်စမ်းလာရှိတယ်ဒီကနေ့ကျွန်တော်တို့ကဒီလောက်လုံးလို့ဖျားသိဒီလောက်ပြန်ပေးပါဆိုတနည်းအားဖြင့်ကျွန်တော်တို့ကဖျားသိခင်ထံရနေပြီးဆူတောင်းခြင်းပေးပြီးဝယ်နေတာနဲ့တူလိမ့်မယ်ဒီနေ့ကျွန်တော်တို့ကဘာဝင်ကြည့်ရဆိုတော့အင်းဝင်လေးတရားဝင်ကြည့်ရဆိုကျွန်တော်ယုံကြည်တဲ့အင်္ဂလိပ်တရားအဓိကပါပြောတယ်။ကောရိန္သုအိုရာပထမဆုံးခန်းကြီး15ပါပြောတယ်။ငယ်3လေးပါပြောတယ်။ဒါဒီကောရိန္သုတိုင်းဒါဒီကိုရိန္သုတိုင်းကျွန်တော်ရှင်းသောအပေသောအကြောင်းရောက်မှုကခရစ်တော်ဒီကျမ်းစာလာတိတိုင်းငါတို့ပြစ်ကြောင်းဟုတ်ပြီယေရှုဘာသာသိခဏလေငါတို့ပြစ်ကြောင်းအသေးခံသွားတယ်ကျွန်တော်တို့တတိယနေမှာဒါအေဝလိကျွန်တော်တို့အခြေခံခံယူချက်ပြီးရင်သုံးရမလို့နေတယ်တမန်ကျောင်းကျမ်းစာလာတိတိုင်းထားမြောက်တယ်ဟုတ်ကဲ့ဒီအချက်ကိုကျွန်တော်အလုံးတတိယနေမှာလို့လားအကျွန်တော်တို့ယုံကြည်ရသူတွေဖြစ်တယ်ဘာလို့သိခံတာလဲဖြစ်တော့ငါတို့အပြစ်ကြောင့်သိခံတယ်သိခံမှုသူယုံကြည်တဲ့အခါမှာဒီမနေ့ကျွန်တော်တို့ဖတ်သွားသူဘယ်သူရဲ့ဖြောင်းမှချင်းကျွန်တော်ရပြီလေဖတ်တော်ရဲ့ဖြောင်းမှချင်းအဲ့ဒါဂျေဇုလို့ခေါ်တယ်ဒီကနေ့ကျွန်တော်တို့ကကောင်းတာတွေလုံနိုင်လုံအောင်ကြည့်လို့တော့မကောင်းမှုမကျူးလွန်လို့ဘုရားသခင်ကကျွန်တော်တို့ချစ်တာမဟုတ်ကျွန်တော်စုရန်တောင်းနိုင်လို့ဘုရားသခင်ကျွန်တော်တို့ချစ်တာမဟုတ်ပထမဦးဆုံးတစ်ဆင့်ကပါလဲဆိုကျွန်တော်တို့ခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာဘုရားသခင်ချစ်တော်သူတွေဖြစ်သွားတာဖြစ်တယ်ဟုတ်လားအဲ့ဒီလိုအခြေအနေရောက်တော့မှဒါကကျွန်တော်ပြောစုတောင်းခြင်းနဲ့ပတ်သက်ပြီးကျွန်တော်ခုလောက်ရှုပ်သွားမှဆိုအဲ့ဒီလိုအခြေအနေရောက်တော့မှဘာဖြစ်လာလဲဆိုတော့ချစ်တော်သူနဲ့ကျွန်တော်တို့ဘာလုပ်ချင်လဲသူရှိရတယ်ဟာချစ်တော်သူနဲ့ဘယ်သူများဝေးချင်မှာလားမျိုးရည်တချင်ဟာဒါပေမဲ့
ကျွန်တော်ဒီကိစ္စနေရာထဲမှာတွေ့ရတယ်မိဘနဲ့သားသမီးကျွန်တော်တချင်ချင်းပြောဘူးသလိုကျွန်တော်ဒူမလေးလေးကျွန်တော်တကားချင်းပြင်ခေါ်သွားတယ်အချင်းချင်းသူ့ဘာပြောလဲလူမေးစီသွားခြင်းနဲ့လူမေးစီသွားခြင်းနဲ့သူပြေးစီသွားမယ်ပြန်မယ်ဘာလို့ပြောလဲသူတို့ဒီနေ့မှာသူတို့တကယ်ချစ်တာသူတို့လုံးဝစိတ်ချင်းဆက်ချစ်တာဘယ်လိုပဲချစ်တဲ့အခါမှာအနီးအနားမှာရှိနေခြင်းနဲ့ကျွန်တော်တို့ဒါကမိဘသားသမီးချစ်ချင်းမြတ်တာချစ်သူချင်းချစ်ချင်းမြတ်တာပြန်လာတယ်ရမလို့ဖျားသခင်နဲ့ချစ်ချင်းမြတ်တာမှလူပဲကျွန်တော်ဒီကနေ့တက်ခါတက်ခါသွားတဲ့အခါမုံဆိုးမတက်လို့ဖျားသခင်နှောက်ရှက်ခိုင်းနေတာမဟုတ်ဘူးဒီနေ့မှာယေရှုကဒါပေမဲ့ဒီနေ့မှာမြင်ရသလိုမလျှော့တဲ့ချစ်ချင်းမြတ်တာနဲ့လည်းအားကြီးခြင်းအားမလျှော့တဲ့သွားခြင်းကိုဖော်ပြနေတာကျွန်တော်တို့အချင်းယူခြင်းတာချစ်တော်ဖျားသခင်နဲ့ဆုတောင်းခြင်းဆိုတာအမချမ်းလက်ဆုတောင်းတာပြုခြင်းဆိုမှာကျွန်တော်ဒါလုံးလို့ကောင်းကြီးခံစားရတာလူလည်းမဟုတ်ဘူးဒါလုံးလို့ဖျားသခင်မြတ်တာပြီးတာမဟုတ်ဘူးကျွန်တော်တို့ကအခုလည်းကမြတ်တာရပြီးသားဖြစ်တယ်ယေရှုခရစ်ကိုယုံကြည်တဲ့ကမှာမျက်နှာသာရပြီ။အခုယေရှုတော်ပြင်တော်ရောရဲရင်ဆိုတော့တိုးဝင်ခွင့်ရသောသူများဖြစ်တယ်။တချင်တော့ကလူတိုင်းဝင်လို့မရတဲ့အခြေအနေမျိုး။တချင်တော့ကဖျားသခင်ရှေ့ရောက်လာရင်ကြောက်နေရတယ်။ဘာလို့ခုယေရှုခရစ်တော်ယုံကြည်ပြီးတဲ့ကမှာဝင်လို့ရတော့လာစမ်းမှာအချိန်မီးကျက်တလောက်ဝင်လို့ရသွားပြီ။ကိုချစ်တဲ့သူတွေကိုကိုအချိန်မီးသွားနိုင်တယ်။အချိန်မီးဝင်ပြီးစကားပြောတယ်ကျွန်တော်ဘယ်လိုနေကြမလဲ။ကျော်တယ်ပြီးသွားမလားမသွားလားသူနာပါတော်လေစကားပြောနေပါဦးချစ်တဲ့သူတော်သွားခွင့်ရတယ်။ဒီကနေ့ဘုရားသခင်အဲ့လမ်းဖွင့်ပြန်မင်းတို့ဘုရားသခင်ကဲချစ်ချင်းမြတ်တာပြန်လည်းဆက်ဆံလို့ရပြီယေရှုခရစ်အပြင်အပြည့်မယူတော့ဘူးအချိန်မီအရှိတော်မဟုတ်ကဝင်ခွင့်ရှိတယ်ကျွန်တော်တို့မဟုတ်မှလို့ဘုရားသခင်နောက်ဆက်ဆံမလို့ပါဘုရားသခင်ကျွန်တော်တို့လာရင်နှစ်သက်ပျော်ရွှင်နေတယ်ကျွန်တော်တို့ကလည်းဘုရားသခင်ကိုသွားရရင်နှစ်သက်ပျော်ရွှင်နေမှာဒါကကျွန်တော်တို့မျက်နှာရအောင်လုပ်မယ့်ကိစ္စမျိုးဒါကိုပဲရှင်းရတယ်အဲဒါပေမဲ့ကျွန်တော်တို့လုံပုံလုံနည်းချင်းတူမယ်နော်ကျွန်တော်ပြောတာအာကျွန်တော်တို့ဒီနေရာမှာတချင်းဆိုကနေပြစ်စာဝချလို့ကနေတည်တည်အရန်ကျင့်ပြီးတော့ဆိုတယ်နောက်တစ်မျိုးလောက်လူတချို့ကလည်းအရန်ကျင့်ပြီးဆိုတယ်ဒါပေမဲ့တစ်ဖွဲ့ကဘာဖြစ်နိုင်လဲဆိုတော့တစ်ဖွဲ့ကတရားချင်းဆိုတာဖျားသိမ်းရှိမှာပါပြီအားလုံးနော်စင်မီချုံမဲ့လူတွေအားလုံးနဲ့တူကဆိုနေနောက်တစ်မျိုးဘာဖြစ်နိုင်လဲသူတို့မှားတာလူများတိကောင်းမှာဆိုတော့တည်တည်ဒီမာတွေကငုံရှိအောင်လုပ်နေတာဖြစ်နိုင်တယ်ဒါပေမဲ့နှစ်ယောက်တော့တစ်ပုံစံနဲ့ဖြစ်နေနိုင်တယ်ဒါပေမဲ့ဒီထဲမှာပေါ်တယ်အဲဒီကမှာဖျားသိမ်းချင်းနေတဲ့ကြီးထဲမှာလည်းကွာတယ်ဖျားသိမ်းအပြည့်စစ်တော့ပြရတယ်ကျန်တာဖက်ပြတယ်လူရှင်းရောက်မှဆူတောင်းပြကောင်တောင်းနေမယ်ကျွန်တော်တို့ကျွန်တော်လည်းလူရှင်းမှဆူတောင်းရတာမတောင်းလို့လည်းမရဘူးလားအဲ့ဒီရောလေထက်ကွာနိုင်သေးတယ်တကယ်ပြောရရင်ရှင်းမှအခုတော့မေတ္တာနဲ့တောင်းလျှောက်နေတယ်ဆိုရင်နောက်တစ်မျိုးကလူရှင်းမှမလို့ဘာပဲပြောအလုပ်သဘောရလူခါတာဟလားလူငွေလေးပါလေးပြရမလားဆိုပြီးတော့အဲ့တော့ကွာသွားနိုင်တယ်ကွာသွားနိုင်တယ်အဲ့တော့ကျွန်တော်တို့ဒီအချက်ကတော့ကျွန်တော်တို့ဖျားသခင်ကျွန်တော်တို့ချစ်ပါတယ်ချစ်တော်ကြောင့်လည်းယေရှုခရစ်ကိုပေးပြီးသားဖြစ်ပါတယ်ဒီကော်ပီတာဖြစ်တယ်သူစီလာဖို့အလိုတော်ရှိတယ်ကျွန်တော်အချိန်မယူရင်ဝင်လို့ရတယ်ပြီးရကမှအဲ့ပြာကိုကျွန်တော်သူစီအချင်းချင်းလာပြီးတော့အမြဲတမ်းပြောနေတော့နှစ်သက်တယ်လို့လည်းပေါ်ပြနေရယ်ကျွန်တော်တို့ဝင်ဖို့လိုပါတယ်နော်ဒီညမှာဘာဆုတောင်းတယ်လဲဘာကိုတောင်းခိုင်းတာလဲဘာကိုတောင်းခိုင်းတာလဲအငယ်ခုနှစ်ရှစ်ကိုဖတ်လိုက်တဲ့အခါဖျားသခင်ရွေးကောက်တော်မူသောသူတို့သည်ညာနေမပြတ်အော်ဟိ၍တောင်းလျှောက်လျင်ဖျားသခင်သည်သူတို့ဘက်၌တရားမစီရင်ပဲနေတော်မူမီလောကြာမြင့်စွာတီးခံတော်မူမီလောငါဆိုဒီကသူတို့ဘက်၌အလျင်အမြန်တရားစီရင်တော်မူမီသို့တော်လည်းလူသားသည်ကြွလာသောအခါယုံကြည်ခြင်းကိုမြေကြီးပေါ်မှာတွေ့မီလောသခင်ဖျားသည်မိန့်တော်မူ၏ဘာတော့လဲကျွန်တော်ဒီကနေ့ဘာအတွက်တောင်းခိုင်းနေရလဲရွေးကောက်တော်သူတွေဘာကိုတောင်းရမှာလဲဘာအတွက်တောင်းရမှာလဲတရားစီရင်ဖို့တောင်းခိုင်းနေတာဖြစ်တယ်ဒီနေ့မှာကျွန်တော်တို့ကစာမကျမ်းစာတစ်ချက်ဖတ်လိုက်ရအောင်နော်တောင်းရလို့တောင်းလိုက်ရပြီဆိုရင်ဘာတောင်းတော့ဆိုပြီးစပြီးစဉ်းစားတာအဲ့လောက်နဲ့စဉ်းပြေးခြင်းတာဒီမှာလဲအမောဆုံးကမရရောက်ဝင်တော့အေးဟုတ်ပြီမရရောက်မှာတော့ဝင်တော့ဘာတောင်းရမလဲတခါကျတခင်းရွှေဘာတောင်းရမလဲပါသွန်သင်တာကိုကျွန်တော်တရားကြည့်စမ်းတယ်အတော်ရမယ်သွန်သင်မယ်တော့ဘုရားသခင်ရွေးကောက်တော်မူသောသူတို့သည်ညာနေမပြတ်အော်ဟိ၍တောင်းလျှောက်လင်ဘုရားသခင်သည်သူတို့ကနေတရားမစီမဲနေတော်မူမီလောတဲ့ဘာတောင်းလျှောက်တယ်လို့တော့မတွေ့ရဘူးဒါပေမဲ့ဘုရားသခင်ဘာလုပ်ပေးမှလဲတရားစီရင်ပေးမှအဲ့တော့မစီရင်ခြင်းအတွက်တောင်းခံနေခြင်းဖြစ်တယ်တရားစီရင်ခြင်းတရားစီရင်ခြင်းအတွက်တောင်းခံမှုရဲ့ဘုရားသခင်လိုရရှိတယ်ကျွန်တော်တို့ရဲ့အလိုတော်တစ်ခုမှာဘုရားသခင်ရဲ့ဒီတရားတော်သူတွေ့ရင်တိပေးတော်သူဖြစ်ပေါ်ရန်ကျွန်တော်တို့ရှိသလိုဒီကနေ့ကျွန်တော်တို့ဆုတောင်းပတနာမ
no our prayer the user of your patana roma aba le yoro di kaung mo na ngam sin ngi mo na pe so ma ni le tcha ga dinia me tya si bu na ga tya si yin le so na da ka jaro ro ga a mye na ho sa ba no ma kaung na ba mye kaung mye mi na le tya si yin le so le ga ma tya mya da so a pin kaung lo ta ya phun pyo ni le chi ni le pyo ni yu ni tya ga ya ဒီမှာတရားစီရင်တယ်တရားမျှတခြင်းရှိလာစေဖို့ရတယ်ကျွန်တော်တို့တောင်းလျှောက်တဲ့အတန်လည်းမျှော်လင့်တယ်။ဒါကြောင့်ဘာလို့ဒီချိန်ကြီးစောင့်နေလဲ။ဒီနေ့ဘာလို့အများကြီးရှိနေသေးလဲ။ဟိုဖျားသခင်ကျွန်တော်တို့သင်နေတော့မှရှိသေးတယ်။ဒီနေ့ယေရှုကဘာဖြစ်စေခြင်းလဲ။ကျွန်တော်တို့ကိုမိုးဆုံးမလို့တရားမျှတခြင်းဒီကိုတော့လက်ထဲနဲ့ရှိတယ်။ကိုတော့မပင်းတော့လုံးဝမဖြစ်နိုင်မှာဘူးဆိုပြီးနေစင်တဲ
对了，你没有追奶奶，他天天来追奶奶，把我你没的，苏亚的也来追奶奶，邓爱金的也来追奶奶，没有没有追奶奶，这样没有大姐。哎，你看嘛，哎，那段时间没得不读书的，就只能听你了，我看了没？是啊，对。怎么现在嘛，现在动不动就来困难了？就那时候嘛，变动不动变，现在动变没落过，就那时候打工没好过。是，你不读这天嘛嘞？不读不变嘛，就那时候。你说你刚过来变成个年轻人，变成嘛的？我说是因为那些事。我说老年没得，没是因为你们哪的？咱们说，地干农牧米罗嘞，这家地没耽误嘞。这个那面积不嘛？这个今天表来干嘛？路嘞，路就那么面积就，路嘞就那么高乌，土嘞么高乌，土啊高不嘛？这样乌飘来来的，哎，大哥，哎，嘛这样乌飘来的，飘得多的包的呀，这个水也不来不路的。泡面这个的包的水也不来不路的，这你也别，以前也别去买来着，可是不要紧，别多来些嘛，是啊。你抓了你那笨蛋嘞！不是，你那抓了比死人嘛，就比当干的进来比嘞。你这嘛，把泡边的都剥不起，泡边的都剥，要不咱们生意。就是那样，老王，我那第二面单子嘞，我感觉就难。那就那，反正平时好特别多的嘞，就说，大家过没得啊，比较流行的嘞。我说，哎，刚打靶都表演的嘛，就是说。都过来骗你，别搞他那个毒品的男的。我说都是嘛，没得伢人母亲那对你啊，你没得伢人母亲那对你，他就给他吸烟对吧？那么第六拿就是这种毛，第六嘛没得伢人母亲嘛对不对？第六来都管要嘛，第六来他玩干了嘛都管要嘛。啊，第六这个就那第六毛那生意嘛，找你也不做，就那自己背进的进来对不对？第六是嘛话，你没得伢母过来先吸烟对吧？可以。今儿罗，罗今儿阿龙哥，他今儿去乌木马龙那家那边了，表姐呢？今儿罗表姐跟阿姆小人说东西呢，就是阿比说东西呢。表姐他妈自己背嘞，阿自己背嘞，是罗。今儿罗你跟那杨吉哥哥那套皮鞋个，穿在毛线皮嘞，那是欧洲那套皮鞋皮嘞，这也是因为我都皮嘛皮嘞。今儿罗苏丹么子耶？都阿皮乌西了，表姐。但没，他看那看当然不笨的，虽然没说人当年我都留进的，都我一路阿哥进帮人没有留进的。你给你讲了阿罗当年呀，阿没说白就咋比了，也就我这样死的死了，你太真死了。好的，那雅各，我问他什么？那你脸也这嘛？你嘛，你嘛，怎么样嘞？听到人嘞，实在钱，也最近的，白长长，皮子的。听到银行面的，十边的，地里的干嘛睡觉？撇地了，好了。就那种时代之前最近的八路撇的来，老干的嘛。等到银行那里，十边到地里的干嘛睡觉撇地么好了？你老干的嘛，时代不掉了，没得呀，没得呀，我掉八路那时代，现在的撇地撇的来就多了。
kamase kili ta kamase se tamma a tin ro si do ma di kaisa o si yin le wo le su do ma ro chon le ma da pa pe ni de kili ta kamase ko ro shin si yin ne ne ma pyo yin ko ro si yin me ba na na de yin tat ko ro si yin me ba a ma le yo le chu sa mi su do ma si yin me ni ma a sa yi de tin lo di tamma yue ma ya ja ကျွန်တော်တခါကျကျွန်တော်ဒီကျမ်းစာဖတ်ကျွန်တော်ပြန်ရှင်းပြခြင်းလေရုပ်တဲ့မြန်မာလိုအချင်းချင်းဖတ်မှာကျွန်တော်နားမလည်နေတာရှိတယ်။သင်တို့ဒီတတ်မှတ်၍မရကြဆိုတော့ဗာဒီပဲရှိလေ။အဲမတတ်မှတ်နိုင်ဘူးဆိုတော့အဓိပ္ပာယ်ပြောထားတယ်နော်။တတ်မှတ်၍မရကြလူတစ်ခုတတ်၍၎င်းအလုံးလုံးကျင်းသောလောကဆိတ်ရှိ၍၎င်းလုံးမပြည့်စုံနိုင်ကြ။ဟာတတ်မှတ်၍တော့မရဘူးနော်။ဗဒီမြန်မာပြောရတာကျွန်တော
ဆိုတော့တောင်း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 ပဲတောင်းလိုက်တဲ့ခါမှာဟိုဘက်လူဖြတ်စည်းဖို့ဒီဘက်လူဖြတ်စည်းဖို့လဲတောင်းနေတယ်ဒီကုကကအင်္ဂါနဲ့စစ်ပယ်နဲ့ကြည့်တဲ့ခါမှာစိတ်ထွက်လဲဆိုတောင်းတာမဟုတ်ဘူးလားအတတ်မှတ်ခြင်းရှိနေတည်တဲ့အတွက်ကြောင့်နဲ့အစ်စစ်တွေမငြင်းတော့တတ်မှတ်သွားတော့မရကြဘူးလူတက်ကိုတက်ရွက်လကောင်းအလုံးလိုချင်သောလောဘဆိတ်ရှိရွက်လကောင်းအလုံးမပြည့်စုံနိုင်က
တပတ်တော့လိန်ညာလိုက်ခြင်းနဲ့ဒါသူနောက်တော့ဆုံးမှလူတော်တတ်နိုင်တယ်အရန်တော့သားထွက်ကောင်းတတ်နိုင်တယ်အခုအလိုအရန်ကြီးရင်လည်းအလိုမပြည့်စုံနိုင်ဘူးရန်တွေ့ခြင်းစစ်တိုက်ခြင်းကိုလည်းပြု၍မရကြတော့အလိုအေးစိနေခြင်းနဲ့ကောင်မချို့ပါလို့လေရန်တွေ့တယ်စစ်တိုက်တယ်အဲ့ဒါကြောင့်လေညီသက်ခြင်းကမရလာဘူးသူစီရင်တရားဖတ်တာခြင်းကမဖြစ်လာနိုင်ဘူးအကြောင်းမူကားစုမတောင်းမနေရဘူးအဲ့တော့ကျွန်တော်တို့ကတခုခုဖြစ်လာရင်စူတောင်းချင်းတခုလည်းကျွန်တော်အားလုံးဖြည့်ရှင်းနေတယ်စူတောင်းချင်းပါပြောလဲငါတို့ကစူပဲတောင်းပေးနိုင်တယ်နောက်ဆုံးအသေးဆုံးအရာဖြစ်ကျွန်တော်သဘောထားတယ်ဒါနောက်ဆုံးမှလည်းငါစူပဲတောင်းပေးနိုင်တယ်ဒါပြောချင်တာကတခြားဘာမှမတတ်နိုင်ဘူးဒါလေးပဲလုပ်ပေးနိုင်ဟိုမေးတယ်ကြီးမားသောဘုရားသခင်မှာကျွန်တော်တောင်းခံနေခြင်းပဲဘာလို့အဲ့ဘုရားသခင်မနစ်တယ်ဟုတ်လားနောက်ဟိုတောင်းဖို့အကြီးဆုံးမထားပဲနောက်ဆုံးမှလည်းအခုပြောပြလဲဆိုတချို့ကရေနှုံးစစ်တိုက်တာကိုယ်တိုင်သွားပြီးတော့ထွက်ပြီးတော့လှုပ်ရှားကြိုးကစူးစမ်းနေမရဘူးလေ။အချောင်းကစူးမတော်မနေကြရင်သူ့အာကိုခြင်းသာလေအခက်ရပထမဦးဖြစ်တယ်။စူးစောင်းနေလေတဲ့ကာမဂုဏ်ခံစားစရာဘုရှိစေခြင်းကအလွဲတောင်းတော့ကြောင့်မရကြရဲ။သူ့တောင်းတော့လေတောင်းမြန်တယ်လို့တောင်းလေကာမဂုဏ်ခံစားစရာဘုရှိစေခြင်းကအလွဲတောင်းတော့ကြောင့်မရကြအောင်။အဲကျွန်တော်တို့အဲ့လိုဖြစ်နေတယ်ဟိုတကယ်တကယ်ပြဿနာဖြစ်ချင်းမို့ဆုမတောင်းဘူးမတရားချင်းဖြစ်ချင်းမို့ဆုမတောင်းဘူးဘယ်လိုမျိုးဆုတောင်းနေလဲဘုရားရှင်ကျွန်တော်မတရားလုပ်နေကိုရောဝေကိုကြီးကျွန်တော်ကာလာပြီကျွန်တော်တော့ဖြစ်ချင်တာကကျွန်တော်မတရားအကျိုက်စလို့လုပ်ပဲဘုရားရှင်ကာလာပြီအချိန်နဲ့ပဲဒါပဲကျွန်တော်တို့ကတော့ဘာလဲဆိုကျွန်တော်တို့ကိုယ်ရဲ့မြေကြီးမှာတရားမျှတခြင်းစိတ်မလိုခြင်းကျွန်တော်တို့တော့မများမတခြင်းပဲသိလိုခြင်းညာတဲ့သဘောရှိတယ်အဲ့ဒါကဆုလည်းမတောင်းဘူးလားစီရင်ဖို့လည်းဆုတော့စီရင်ကျွန်တော်ထိတ်ဆုံးပါပါဆိုပြီးတော့အဲ့တော့ဒီကနေ့တော့ကျွန်တော်အားလုံးကိုပြင်ပြီးတော့ဆင်ញင်ဒီပြေးကျင်တာတော့ကျွန်တော်တို့ဖျားသခင်မချမလဲဆိုတော့ပြဿနာပြုဖို့လိုတော့ရှိပါတယ်။ဒီပြေကသူ့ကိုဆင်ញင်အားကိုခြင်းမလျှော့သောဆွေနဲ့သူ့ထံတိုးဝင်ပြီးတော့တောင်းလျှောက်ခြင်းနဲ့ဖြစ်တယ်။တောင်းလျှောက်ပါလို့ပြောတဲ့အခါမှာဟုတ်ပါတယ်သူတို့တောင်းခြင်းဆိုမျိုးတောင်းလို့ရကြတယ်မှာတမန်ကျန်တာရှိတဲ့နေရာရှိတယ်။အဲ့ဒီလူကာ18ကနေပြီးဒီကနေ့စဉ်းစားဆင်ခြင်မှုအရာတော့ဒီသူရဲ့ဘာကိုတောင်းလျှောက်ခိုင်းနေလဲဆိုတော့စီရင်ခြင်းအကြောင်းအရာတောင်းလျှောက်ခိုင်းနေတယ်။ခေကြီးကမှကျွန်တော်တို့ရံပတ်ပြုတ်နေကျွန်တော်တို့ဒီနေ့ရံပတ်ပြုတ်နေတာကျွန်တော်တို့တွေ့ရတတ်မှတ်သောစိတ်တွေရှိတယ်။တခြားသောဘဝဉာဏ်ရည်လည်းရှိတယ်။ဒီရတော့ဘုရားသခင်စီရင်မှာကျွန်တော်တို့အဲ့ဒါတွေနဲ့တိုင်ပစ်ကျွန်တော်တို့မတရားပြိနှိပ်ခံရတဲ့အခါပဲဖြစ်ဖြစ်ကျွန်တော်တို့ဘုရားသခင်ကိုအားကိုးခြင်းနဲ့ဆက်ပြီးတော့ဘုရားသခင်နဲ့ဝင်ပြီးတောင်းလျှောက်ဖို့ရတဲ့တတိယပါဝမ်းမြောက်ခြင်းမရှိနိုင်ဘူးဆိုလည်းဘုရားသခင်ကဝမ်းမြောက်ခြင်းရှိကြဖို့တတိယဘုရားဖြစ်ပါတယ်။ဆရာပြတဲ့ခေါင်းပြီးပါကနော်စပယ။ယေရှုတင်နေကိုရှင်ဖပြခင်။ကိုရှင်မင်းနော်ပြ။ကိုရှင်နာဆက်လက်ပြီးပြုလုပ်တော်မူပါ။ဒါသမီးကျွန်တော်လူတို့ကိုရှင်ကိုစင်မန်စွာအကူလာတဆီကိုရန်တို့ရည်တော်တင်တော်မူပါ။အတ္တတရင်း၌ကိုရှင်နှုတ်ကပတရားတော်ကိုမိစံကြသည့်အခါမှာလေ
Kuroshin, Papa, the incumbent change on the left week and the fishing and see on the Papa. Don't even do much in Savia. Loba Savia, Yan Twitching or Savia. She shall write a question. Two Yama Bushes, see. Kuroshin, Papa, the incumbent change on the low tenet or Kuroshin Matayama, Pujin, Pinin, Jinkaya, the Chinese Shiba. ยามาไหนไงไหนที่ยังไม่ได้จริงๆพี่บอกเลยสิคุณครูชอบยังไม่ใช่หรอครับครูชอบครับครูชอบมากใช่ไหมครูชอบดูดีฟังดูดีพี่สอนเก่งดูดีใช่ไหมพี่สอนภาษาครับครูชอบครูชอบเจ้าสุดท้ายเนี่ยที่เราเรียนชื่อมาเยี่ยมชมทำอะไรสุดท้องสกัดทำอะไรครับครูชอบครับครูชอบ